Democracy, Machida Jaria, Yanu Pepia Dala Taikwe Wende, Yanu Telema P, Genoro Piduria, My Momiazo Taikwe Wende, Pigare, Yuko Wemachi, Pidaware, Akuso Ye, Genoro Pidu Male, Siboye, Nangaye, a chat eddy, doing it, Jaria, sell it Taikwe Wende on machine. Lenne Bala Pinny de Piduria, a coup that he
Yandune, a pika yasay, Melobao. Below Pipi, sell it, she done it, our pity. The Aure Bonaire, type well winning on my pity. Cool. Dry out, Larry, count on him, Yanet. Yellow Bono, Tijar, Dime. Piano, PSLP, SSA, Wataparu, Daria, Sandune. Nale Muri, you are yard. Ta Pau Pialis Row. Go move on, Maku, Kaima, Majati, Vene, a show be like Jara Pitty. Ta show be like our Pitty. Go Queen Yedre, go die you are my Pitty. Kunagatin or Okuraji, Tim Biawaz Lube. Go Queen Yedre, Piang Miang Miang Miang, die well in Samma. General Burma Biduria, a Piewa, a Miran Taukan is what General Jane, Amakan, Joyer. A good go moody or go shop be like Jolly. A loudish go queen yet. The other pit type woman in it. Janu Sima Dovido, Lawapian down it. You know Lawapian to a town hall. Throw sent down, Yandua Tidor. ตรุบาเลยบาเส้นด้านเลยสรุปตีตัวเลยโกမျိုးသားတွေအတွက်ไททันเนี่ยအဆင့်နေရာကိုသူတို့တိုက်မပေးကြတော့ဘူးဆိုတော့တီးသွားတယ်ဒီလိုသူတို့တီးသွားတဲ့အခါမှာသူတို့နဲ့ไททันတာပဲသူတို့ရမှာပဲဖြစ်တယ်သူတို့ကအခုရှင်းရှင်းပြောရမယ်ဆိုရင် ကိုမျိုးသားတွေရဲ့မျက်နှာကိုမထောက်ကိုညီနောင်တော်လိုင်းရဲ့ဖွဲ့စည်းတွေရဲ့မျက်နှာကိုမထောက်ပြည်သူတွေရဲ့မျက်နှာကိုမထောက်ပဲရန်သူနဲ့နားလည်မှုတွေယူသွားကြတယ်အကြက်တဲအားလုံးတွင့်နေကြတဲ့အထဲမှာဒီလိုလှုပ်သွားကြတယ်အဲ့တော့ဟိုသွေးစွန်းနေတဲ့လက်ကိုရှာနဲ့သွားရက်တဲ့သဘောပဲရှာနဲ့သွားရက်တော့ ပါရမှာလေရန်သူကသူတို့ဆင်တန်းကိုတည်နေပြီသူတို့နဲ့ထိုက်တန်တာတင်းကြီးရွှေခွက်မဟုတ်ဘူးဆိုတာကိုတည်သွားတယ်သူတို့ကတော့အုံးမုတ်ခွက်နဲ့ပဲညီကုန်းချုပ်မှာပဲကျွန်တော်တို့အခုတော်လိုင်းရေးဖွဲ့စည်းပြီးအားလုံးဟာအကြက်တဲတွေရှိနေကြတယ်ဒါပေမဲ့ပြက်ပြက်သားသားတိုက်ပွဲဝင်နေကြတယ်ကြောချင်းကတ်ပြီးတော့တိုက်နေတော့မယ် ကိုယ်ဖွဲ့စည်းအခြေအနေမပြက်ကိုယ်အကျိုးစီးပွားလေးကိုပဲကွက်ကွက်ကြည့်ပြီးတော့အခုလိုလှုပ်သွားကြတယ်ကိုယ်ရင်ကိုအားကိုထိန်းသိမ်းသွားကြတယ်စေတရားမှလည်းရှိတယ်ကျွန်တော်တို့ခေါင်းဆောင်တွေနဲ့ရဲဘော်တွေအားလုံးတီးပြီးသားအမတန်ရိုးစင်းတဲ့တရားလေးတော်လှန်ရေးတပ်တွေရဲ့အဓိကအလုပ်နှစ်ခုကျွန်တော်တို့လုပ်ရတယ်အဲ့ဒါကတော့ကိုယ်အင်ကိုအားကို ထိန်သိမ်းရင်းနဲ့ရန်သူကိုချေမုန်းရေးဒီနှလုတ်လောက်ရတာဖြစ်တယ်အဲ့ဒီမှာရန်သူကိုချေမုန်းရေးကအဓိကဖြစ်တယ်ရန်သူကိုထိရောက်ချေမုန်းနိုင်မှာကိုယ်ရင်ကိုအားကိုလည်းထိရောက်ရောက်ကာကွယ်ထိန်သိမ်းတာဖြစ်တယ်လို့ဒီလိုစစ်တရားကိုဖွင့်ထားတာအခုရန်သူကိုမချေမုန်းဘူးကိုယ်ရင်ကိုအားကို ထိန်သိမ်းမှုအဓိကထားရင်ထားပေမဲ့လေတကယ်တမ်းရန်သူကိုမချေမုန်းတော့ဘူးဆိုရင်ကာကွယ်မထိန်သိမ်းနိုင်တော့ဘူးဒီတော့ဘာကိုကောက်ချက်ကျွန်တော်တို့ချမိလဲဆိုတော့ဒေါ်လာရေးတက်တွေဟာကြီးကြီးငယ်ငယ်တဲသေးရန်သူကိုတိုက်နေသမျှဘယ်တော့မှရန်သူကဖြိုခွဲလို့မရဘူးချေမုန်းလို့မရဘူး ရန်သူကိုမတိုက်ဘဲနဲ့ရိုက်လိုက်တာနဲ့အခြေမုံခံရမှာပဲဖြစ်တယ်အခုဆိုရင်ဒီအခွဲတွေကိုရန်သူကအမျိုးမျိုးနဲ့တချို့ဒလန်တွေသုံးပြီးတော့ခေါင်းဆောင်တွေကိုအကျိုးစီးပွားတွေပေးပြီးတော့ဖြိုခွဲနေပြီကျွန်တော်တို့အကုန်လုံးကတွင်းကကြားရတဲ့သတင်းတွေကျွန်တော်ရတယ်အခုကျွန်တော်တို့ကလုံးစရာအနေနဲ့တစ်ခုပဲရှိတယ်ဒါကတော့ရန်သူကိုပြက်ပြက်သားသားဆက်ပြီးချေမုံသွားဖို့ပဲဖြစ်တယ်
ရှင်လေးလုံးကကျွန်တော်တို့သင်္ကန်းဓာတ်တွေပေးတယ်ကျွန်တော်တို့အမျိုးသားရေးပြဿနာတွေကိုလည်းအဖြေရှာပေးခဲ့တယ်အောင်ဝက်ခံရမယ်နန်းသားတွေကိုလည်းပေးခဲ့ပြီးပြီဒါကြောင့်လို့ကျွန်တော်တို့အနေနဲ့ရှင်လေးလုံးစိတ်ဓာတ်ကိုကန်ဆွဲပြီးတော့တိုက်ပွဲဝင်သွားဖို့ပဲရှိတယ်အခုခါမယ်ရန်သူဟာစစ်ရေးနိုင်ငံရေးစီးပွားရေးဘယ်ပေါင်းစုံအကြဆိုင်နေတဲ့အခြေဖြစ်တယ်ဘလောက်ထိကြဆဲဆိုင်န
ကျွန်တော်တို့ရွေးချယ်ထားရတဲ့အခြေအနေဖြစ်နေတယ်သူတို့သွားရတော့မယ့်ဘဝနေကုန်းချုပ်ရမယ့်ကောက်ချက်ကိုဆွဲနေကြတယ်ဒီတော့ကျွန်တော်တို့ကလက်တွေ့မှာလဲကျွန်တော်တို့စည်ရေးတင်ကားပြွာတွေအရကျွန်တော်တို့ကအပြင်းစီးရအောင်ကြိုးစားတာအခုကျွန်တော်တို့ရော်လိုင်းရက်တက်တွေကိုပြန်ကြည့်ပါဗမာပြည်တနန်တလျား အရှိန်အောင်တောင်မြောက်ဝဲရအားလုံးကျွန်တော်တို့တော်လှန်ရေးတပ်တွေကတက်ဆွဲပြီးသွားပြီမကြသေးမီကပဲကျွန်တော်တို့ဒီအေဘီကနေဥဆောင်ပြီးတော့အနောက်ဖက်စစ်မျက်နှာကိုကျွန်တော်တို့ဖွင့်လှစ်နိုင်ခဲ့တယ်ကျွန်တော်တို့မဟာမိတ်တပ်တွေကိုကူညီပံ့ပိုးမှုတွေပေးပြီးတော့ကျွန်တော်တို့စစ်မျက်နှာပြင်တင်းနှစ်ခုကိုဖွင့်လှစ်နိုင်ခဲ့တဲ့အခါရန်သူက 大家们，别个的，我们不老多事故，见到路，天天密密，一切蒙，难来打撇的。啊，古见到路，到那些米道机啊，沿途歪八他来的，见到路是这样呀，见到路，人家这的呀，见到路，面交叉的呀，见到路，变色呀，办那样交叉的呀。啊，古第一个月呀，见到路列队下来的。 ဒါကြောင့်မလို့အဓိကကျွန်တော်မှာချလို့တာတော့ကျွန်တော်တို့ရဲဘော်တွေအားလုံးကိုမှာချလို့ပါတယ်အဲ့ဒါတော့ရန်သူကိုပြက်ပြက်သားသားဆက်ပြီးချိန်မုံရဖို့ပဲဖြစ်တယ်ကျွန်တော်တို့လုံးစရာတစ်ခုပဲရှိတယ်ကျွန်တော်တို့ချိန်သီးပေါ်မှာပေါ်လာတဲ့ရန်သူမှန်သမျှမောင်းဖြုတ်ချဖို့ပဲရှိတယ်လို့ပြောချင်ဒီကုန်းချောက်ထုတ်လိုက်ပါတော့